ถ้าอย่างชีลาเมียวไม่เยอะอะไรเหมือนมันเลิกปู่นั่นแน่ชีเนี่ยเลยมาไปอะไรเหมือนเออนั่นแน่ชีเลยป่ะเนาะอะไรเหมือนส่วนลูกชิ้นไม่ได้จังสาวอย่างลุนี่อะป่ะอะไรเหมือนชีลาเมียวไปเยอะลูกเตะเรามาเปล่าอะไรเหมือนเนี่ยสติ๊กเตะเลยมามาเปล่านั่นแน่อีเลยมาไปค่ะคาลิจ้าลูกชิ้นเนี่ยอะไรเหมือนโอ้ปูนี่ไม่ได้จังสาวอย่างเว้ยเอออะไรเหมือนบอกมาติงเงี้ยจะติงเงี้ยจะหนูไปปังเลยด่าไปอะไรเหมือนไปป่ะเนาะอะไรเหมือนแต่แต่อะไรหนูไม่รู้จักปู่ตีไปอ๋อเลยกูใจลูกเชนใจแต่กางเลยตาไปอ๋อเลยยีลานยังไปเล็บตายไปหนูไม่รู้จักปู่มันเปล่าแล้วแต่อะไรหนูแต่แม่ก็อะไรหนูทราบไปอ๋อเลยกางเลยเดียวกูตาไปอ๋อเลยหนูน่าสงสารกางเลยตัวจ้าตัวตุกางเลยเว้นนะเลยหนูรู้ใจเลยมันไม่เปล่ากูว่าทราบไปอ๋อเลยกูทราบได้เลยมันไม่เปล่าบ่เนาะกูรักษาแล้วตัวหนูบ่ทราบปะအလုံးမင်္ဂလာပါတဲ့တရားနဲ့ထိုက်ပဲဖြစ်ပါတယ်ဟာဒီနေ့ကတော့ဒီကိုပြတ်တာရေးပြထားတယ်တဲ့ကိုမတချင်းအချစ်ချင်းအစ်စ်ကလေးပေါ့နော်အဲ့တချင်းလေးကို music video ရိုက်တာပဲဖြစ်ပါတယ်ဟာချစ်နာမည်လေးရအောင်အချစ်ပေးတိုင်းသားဒီတချင်းလေးကကြတော့ကောင်လေးတယောက်ကိုကြိုက်တာပေါ့နော်ကောင်လေးတယောက်ကိုကြိုက်တယ်အချစ်ပေးရင်သားအချစ်ပြန်ရမယ်ဆိုလို့ရှိရင်ကျွန်မအချစ်တည်းကပေးထားတာတသက်စာတော့မကုန်ဘူးပေါ့နော်အဲ့ကောင်မလေးအဲ့ကောင်လေးအရင်ကြိုက်တယ်အချစ်ကြည်ပါနည်းနည်းတော့ချစ်ကြည်ပါဆိုတဲ့ပုံစံလေးပေါ့နော်အဲ့လိုမျိုးလေးခံစားပြီးဆိုထားတာဟုတ်နောက်တော့ကြည့်တဲ့အခါမှာလည်းလေပေါ့ပေါ့လေးပပလေးဟုတ်တယ်ဟုတ်ကောင်မလေးရေလာမြောင်းပြီးတချင်းလေးလာဟုတ်တယ်ဟုတ်တယ်ရေလာမြောင်းပြီးလို့နေအဲ့သူကကြာတော့အဲ့လိုမျိုးအချစ်တချင်းလေးကိုလူငယ်ဆဆန်ပေါ့ပပလေးရေးပေးလို့ပဲပြောလိုက်တာဗောနော်အဲ့ဟာကိုသူတဲနေလိုက်မယ်ပုံစံလေးသူရေးပေးထားရပါဟုတ်ဟုတ်တော်တော်လေးလည်းတဲအတန်နဲ့လိုက်တယ်ဗောနော်တဲအတန်လည်းနည်းနည်းအဲ့လိုခြိုးတဲ့ဘက်ရောက်တော့အဲ့တချင်းလေးနဲ့တော်တော်လေးသဘောကျတယ်ကိုကိုရိုင်းလေးဟုတ်တော်တော်များပြီကိုမိုင်းတချင်းကမတော်ပုတ်လေတော့တော်တော်တော့များပြီရှိမှလည်းအမီနီအယ်ဘမ်နေလည်းအများကြီးထွက်ထားတော့လေတော်တော်များပြီပုံကိုစိတ်နဲ့ချီတယ်ပေါ့နော်အဲပေါ့မယ်လို့ထင်တာထက်တဲ့ပုံအငြင်းတမ်းပေါ့နော်အဲ့လိုမျိုးဘယ်တချင်းတော့ပေါ့မယ်အဲ့လိုမျိုးတော့မရှိဘူးတစ်ခါလေကြလို့ရှိရင်ကိုအရင်အားဆိုင်ထားပါမယ်အဲ့တချင်းကလူသိမ့်မသိလိုက်တာမျိုးយ៉ាងရှိရဲ့တစ်ခါလေကြရင်လည်းကိုကအဲ့လိုကြည့်ချီတချင်းကိုပေါ့ပပလုပ်ပြီးလူအရင်တိသွားတာမျိုးပေါက်သွားတာမျိုးရှိရဲ့ဆိုတော့ဒီတချင်းလေးကတော့တဲ့အဲ့လိုအရင်ပေါက်ချင်နေဆိုတာထက်နည်းနည်းလေးတော့လူလေးကိုပို့ပြီးတော့တိစေချင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီတချင်းလေးကလူနာဆွဲလွယ်ရဲ့လိုက်ဆုပ်လူလည်းလွယ်ပို့ပပတချင်းလေးဆိုတော့နည်းနည်းလေးတော့တချင်းလေးကိုအများကြီးတည်းစ조사ထားရဲဆိုတော့အများကြီး update ကြပါအောင်လို့ဟုတ်အဲ့လိုမျိုးလေးတွေ့ပြီးတော့မြင်သွားရင်တော့လေဒါကောင်းတာပေါ့နော်ဘလိုပဲဖြစ်ဖြစ်အကိုပြတတ်တဲ့တချင်းလေးနဲ့ဒါကိုကန့်ပါတယ်ဆိုလို့ရှိရင်လေတော်တော်လေးတော့ဝမ်းသာမှုမှာပေါ့ဟုတ်ဟုတ်တချင်းကိုတည်းကအစရဲဒီတချင်းလှုပ်ထဲကစဉ်းစားထားပြီးဒီတချင်းကိုတဲကွယ်တေးဦးမဆောင်မင်းသားမင်းသမီးခေါ်မယ်အဲဒါမှမဟုတ်အဲ့ဒီကလေလုံးဝပြောနေတာမင်းသားမင်းသမီးကိုလူငယ်ဆဆန်ပဲလူချင်းနေအဲ့ဒါမင်းသားကိုရွေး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 တော့အဲ့လိုအမြဲတမ်းလူရှိမှမြင်နေကြမင်းသားကြီးလည်းမတုံးချင်ဘူးပေါ့နော်အဲ music video ကကြမင်းသားလည်းမတုံးချင်ဘူးလူငယ်ဆဆန်ကိုတချင်းလေးနဲ့လိုက်မယ်မင်းသားရွေးလိုက်တော့အဘူဂျူလေးကိုတွားပြီးတော့တွေ့ရပေါ့နော်ဒရိုက်တာနဲ့လည်းတိုင်ပြီးတော့အဘူဂျူတော့ရှိရဲ့ဆိုတော့ကြည့်လိုက်တော့ဟုတ်တယ်တွားလည်းငငယ်လေးရအဲ့လိုမျက်နှာလေးချစ်မွေးလေးပေါ့နော်ဆိုတော့တွားတော့ချစ်စရာလေးချောချောလေးဆိုတော့သူ့ရွေးလိုက်တယ်သူ့ရွေးပြီးတော့မင်းသမီးစဉ်းစားတော့တွားငငယ်လေးရှိတယ်ဆိုတော့သူနဲ့ကိုငယ်တဲ့ကောင်မလေးနဲ့မှအဆင်ပြေမှာဆိုကောင်မလေးကိုကြည့်လိုက်တော့အဲတဲ့မှာတတိယပါအဲညမလေးကိုပေါ့နော်အဲ life and death ကဆရာမင်းမင်းထွန်းရဲ့သမီးလေးပေါ့နော်ကျက်ချက်လေးကိုတတိယပါတော့အန်ရှက်လေးကိုလှမ်းပြီးတော့တော်လဲအရင်ရိုက်ချင်တာတော်လဲငငယ်လေးရှိတယ်ကလေးလေးပဲရှိသေးတယ်တော်လဲအရင်ရိုက်ချင်တာတော်လဲအဲ့လိုလှုပ်ချင်တာဆိုတော့ဟာအဲ့တော့အတော်ပဲဆိုအဖူဂျူနဲ့တွဲပြီးတော့နှစ်ယောက်ကအရင်လိုက်တယ်ချစ်စရာလေးပေါ့နော်အဲ့လိုမျိုးလေးဖြစ်သွားပါဟုတ်တယ်ဟုတ်လုံးဝချစ်စရာလေးတွေပဲဖြစ်နေမှာပါဟုတ် music video လေးကတော့ဒါတော်တော်လေးချစ်ဖို့ကောင်းပြီးတော့အရင်ကကြည့်ရတဲ့မျက်နှာလေးကပြုံးပြီးကြည့်ရမယ့်ပုံစံလေးကို script ရေးရဲတော့လည်းတရားရေးပေးထားရဲ script ဆိုလို့ရှိရင်၃ခါလောက်ပြန်ပြင်ရတယ်တဲ့ကဒီနေရာမှာဒါလေးလို့ရှင်နေအဲ့လိုပေါ့ဆရာကြီးဝင်လို့တောက်အဲ့လိုမျိုးတဲလို့ရှင်နေပုံစံနဲ့လုံးဝတရားဖြစ်အောင်လုပ်ထားတယ်မင်းသားမင်းသမီးလေးရလည်းဒါလုံးဝအခုမှလူငယ်ပေါ့နော်တသက်ဆလူငယ်လေးဆိုတော့ဒါလုံးဝလူကြီးကြည့်မယ်ဆိုရှင်ပုံမှန်မြင်နေကြပုံစံနဲ့တော့မတူမှာတော့တရားရဲ့ပေါ့နော်ဟုတ်ကိုကတဲ့ရေလာမြောင်းပြီးတော့အဲ့လိုမျိုးမလုပ်ဘူးနည်းနည်းခြေရဲထဲမှာပါတယ်အဲ့လိုမျိုးဟိုနည်းနည်းခြေရဲပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်မသိကြအောင်စားဘူးရောလူနေရပေါ့အဲ့လိုမျိုးရေလာမြောင်းပြီးတော့လုပ်တယ်တော့မပါဘူးအဲ့လိုမျိုးနဲ့ဆိုတိတ်တက်တယ်ထဲမှာမပါဘူးနည်းနည်းအေးရဲထဲမှာပါတယ်ဟုတ်တခါလေကြလို့ရှိရင်လည်းအဲ့လိုမျိုးဟိုပိုးညာမသိကြအောင်စားဘူးရောပဲအဲ့လိုမျိုးပေါ့မှာတင်ငယ်ချင်းတင်ငယ်ချင်းတို့ပဲပေါင်းလိုက်တာပဲအဲ့လိုမျိုးပဲပေါ့နော်အဲ့လိုမျိုးတဲ့တဲ့အလိုမျိုးမလောက်တတ်ဘူးတိတ်ပြီးတော့လေကိုကြိုက်လို့ရှင်ကြိုက်တဲ့ကောင်လေးသားပြီးတော့အဲ့လိုရေလာညောင်းပြီးလောက်တာရပါတယ်လို့မလောက်တတ်ဘူးဖြစ်တယ်မှာလေလူကတော့ဒါဘလိုပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကိုချစ်တာတော့ဒါပုပ်ပွင့်လေးပြောရဲတဲ့တက်တီဆိုတာဒါနေတာမဟုတ်တကယ်တမ်းကဒါတဲတို့ဒါတမင်ယူကြပုံစံဆိုယောက်ျားလေးဘက်ကစပြီးပြောရတယ်ပေါ့နော်
ဒါတော့ဒါမိကလေးဘက်ကတွက်လို့သူပြောရဲဆိုဒါတိတ်တော့ကိစ္စမရှိဘူးပေါ့နော်မတဲအနေနဲ့ဆိုလို့ရှိရင်တော့တဲအဲ့လိုမျိုးမဟုတ်တဲ့နေရာမှာပါတယ်အဲ့လိုမျိုးပေါ့နော်ကိုဘက်ကစပြီးရောအဲ့လိုမျိုးပြောတတ်တဲ့နေရာမှာမပါဘူးပေါ့နော်အဲ့လိုပြောတဲ့မိကလေးဆိုလဲအော်လို့သူတော်တော်လေးတတိရှိရပဲပေါ့နော်အဲ့လိုမျိုးလေးရောဟုတ်မပြောလာဘူးတဲအဲ့လိုမျိုးတဲဘက်ကအဲ့လိုမျိုးစားပြီးရောအဲ့လိုကောင်လေးတယောက်ကိုသွားပြီးရောအဲ့လိုမျိုးအဲနောက်ဆုံးဒီကောင်လေးသဘောကျဆိုသူ့အကောင်ထဲဝင်တာအဲ့လိုမျိုးလုပ်တဲ့တဲ့မှာမပါဘူးကိုကစားပြီးရောအဲ့လိုကိုစားတဲ့တဲ့မှာမပါဘူးပေါ့နော်ကိုလာစားတဲ့တဲ့မျိုးပေါ့စားရပါအဲတဲ့ကကိုကြိုက်တဲ့ type ဆိုတဲ့အဓိကတော့ကိုကိုချစ်ပေးရပါပေါ့နော်ကိုကိုဂိူးဆိုင်ပေးမယ်ကိုကိုချစ်မယ်ကိုမကိုဆိုတဲ့ပုံစံမျိုးလေးအဲ့လိုမျိုးဆိုသဘောကျတဲ့ကောင်လေးယောက်ျားလေးတယောက်ကိုဆိုသူ့ရဲ့ရုပ်ရည်တို့သူ့ရဲ့ဒီပုံစံအရေးအားတွေကိုကြည့်ပြီးတော့မဆုံးဖြတ်တဲ့ဘူးပေါ့နော်အဓိကကိုကိုချစ်ဖို့ပဲကိုချစ်ကိုချစ်ကိုရှာတာပေါ့အဲ့လိုအဲဘယ်လိုပုံစံမျိုးမကြိုက်ဘူးဆိုတာအဒီဆွမ်းနာပြောသလိုပေါ့ကိုယ်လည်းဂိမ်းမဆိုင်ဘူးလို့မိကလေးနဲ့တအားရောရောနော်နေတာတို့ကိုမကြိုက်တဲ့အချက်တွေလုပ်နေသဘောမကျဘူးပေါ့နော်ယောက်ျားလေးဆိုရင်အဲတဲကြိုက်တဲ့ပုံစံလေးဆိုမှတဲကိူးအရန်ဆိုင်တဲ့အရန်ချစ်တဲ့အဲ့လိုအချစ်ခံနေတာပေါ့နော်အဲတဲကလွယ်လို့ရှိရင်တခြားမိန်းမတွေနဲ့ဆိုလုတ်ကိစ္စပါညာလွယ်လို့တစ်ချိန်လုံးရောမနေတဲ့သူမျိုးအဲ့လိုမျိုးဆိုသဘောကျတယ်ဟုတ်ဆိုတော့တိတိကျကျအော်လေအိုးရေအရွယ်ပေါ့အဲအဲ့လိုမျိုးပဲတိတိကျကျနဲ့ကိုကြီးတိုက်ပေါ့အမေရတယ်အကုန်လုံးတိုင်ပင်လို့ရတယ်ဒီမှာပါတယ်အဲ့လိုမျိုးအမေမို့လို့ဆိုကြောက်မနေရငငယ်တည်းကဆိုအဲ့လိုမျိုးတဲ့အကုန်ပြောတဲ့မှာပါတော့ကြောက်ဆုံးကြောင်းပါပေါ့ကိုကိုကြိုက်တဲ့ကောင်းလေးတယောက်ရှိနေအိမ်ပြောင်းပြောင်းမေးသူကတော့ပြောလို့ဟာဖြစ်တယ်အဲ့လိုမျိုးပေါ့နော်ဟိုရင်ကြောက်နေရတယ်မှာမပါအမေကလည်းဆုံးပါတယ်ပေါ့နော်ဘယ်လိုမျိုးဆိုတော့တမီဘလို့အဲ့လိုမျိုးအဲဆိုတော့ရန်ကြီးဟွာဖြစ်ရတဲ့မှာတော့မပါဘူးပေါ့ဟုတ်တော်တော်လေးလွတ်လွတ်တယ်ပေါ့နော်မေဆိုတဲ့ဘဲသွားသွားလိုက်တယ်တငယ်ချင်းနဲ့သွားတွေ့ရဆိုလည်းလိုက်တယ်အဲနောက်ဆုံးတငယ်ချင်းနဲ့ငါရောထွက်ချင်းနေဆိုတော့အမေလိုက်တယ်ညာဘက်ပွဲဆိုလို့ရှိရင်လည်းပုံမှန်ဆိုတော့အဖေနဲ့မေလိုက်တယ်တချို့နေရာဆိုတော့အမေပဲလိုက်တာမျိုးရှိတယ်ဆိုတော့အမေကအဲ့လိုအရန်မချုပ်ချယ်သလိုအရန်လွတ်လပ်ခွင့်ပေးထားတာမျိုးလည်းမဟုတ်ဘူးအမြဲစောင့်ကြည့်နေပေါ့နော်လုံးဝအမြဲကြည့်နေတာအဲတဲ့ဘာလုပ်နေရဲဆိုတော့တဲမဟုတ်တာမလို့သူမပြောဘူးတခုခုဆိုရင်တော့ပြောတယ်အဲခွေးခေလူငယ်တဘာဝဆိုတော့အဲ့လိုတခုခုမားမယ်ဆိုမလုံးနဲ့အဲ့လိုမျိုးအဲ့လိုမျိုးရှိရဲလလလက်လက်ပေးနေရဲဒါပေမဲ့အရင် freedom ထားတာမျိုးမဟုတ်တဲ့အခါကျတော့အဲ့လိုမျိုးပေါ့လူငယ်ချင်းတူရင်တောင်မှအဲ့လိုမျိုးပျက်စီးဘူးပေါ့နော်အဲ့လိုမျိုးလေးရရှိရပေါ့အဲ့မော်ဒီဂျီစာထားရင်တောင်မှအမေနဲ့ပဲတရားဝင်အမေပေးတည်ပြီးတော့မှာပဲဂျီစာထားမှာကောကိုခိုးပြီးတော့အဲ့လိုမျိုးမလုပ်ဘူးပေါ့နော်အမေကလည်းဒီလူကတော့ကောင်းနေတဲ့ပုံမှာဆိုအဲ့လိုမျိုးပဲရှားဖြစ်မှာပါmusic video อ่ะလေဟိုလေအစပြောလို့ပြောလို့သာလွယ်ရာတိလာတကယ်တမ်းအခုလိုမျိုးဆိုလေဟာ short short တွေခက်ပြီးတော့ပို့ဆိုးရာတဲခုနောက်ပိုင်းဆိုကိုပေါ့ကိုပဲ season တာဗောနောကိုပေါ့ကိုပဲ live လုပ်ရတဲ့အခါကျအခုဒီနေ့ဆိုလို့ရှင်လူများတယ်လေနော်အဲနောက်မှာခေါ်ထားရလူရှယ် dancer တွေရှိရယ်မင်းသားမင်းသမီးရှိရယ်မင်းသားမင်းသမီးနဲ့ပါတဲ့သူရှိရယ် makeup တွေရှိမယ်အဲ live season တခုတခုတခုနဲ့ကုံပေါက်တွေကတော်တော်များတယ်ဗောနောအဲ့ဆိုပြန်များအားဖြင့်ကတော့ဟိုချုံချုံလို့ချင်ချဲ့တော်များရယ်စေကနန်းထက်လောက်တော့ဟိုဟာနည်းနည်းဒီဟာနည်းနည်းနဲ့အကုန်လာတာဟိုဟိုကအစအတွက်ထားငါဒီလောက်ပဲဟိုကဖြစ်မယ်ဒီ music video ဆိုဟိုဟာနည်းနည်းဒီဟာနည်းနည်းနဲ့တော်တော်တော့ဟိုကဖြစ်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကုံသားဟာနည်းပြန်ပြီးတော့ဟိုကဖြစ်အောင်လေတချင်းလေးထွက်ရင်လေ Terry ရဲ့ YouTube channel လေးမှာသွားပြီးတော့ဝင်ရောက်ပြီးနားထောင်ပေးပါလို့ Terry ရဲ့ income ကအဓိကအဲ့ရနေပဲအခုရတာဆိုတော့လေပွဲရလေအဲ့လောက်ကြီးအရင်ဟိုမျိုးကြီးလုံးလုံးမရတဲ့အချိန်ဒီမှာဆိုတော့ဒီ income ကအဓိက YouTube channel ကပဲရတယ်ဆိုတော့တဲမှာလေ official တာနန်ထိုက် official ဆိုပြီးတော့ YouTube channel ရှိပါတယ်အမှလည်းတွားရောက်ပြီးနားထောင်လို့ရတယ်ပြီးတော့ဒီ YouTube entertainment ကလည်းတဲတချင်းနေရှိရဲ့အဲ့ဒီခုကနေတွားနားထောင်ပြီးလို့ရှင်အဲတဲကောင်းအောင်ကျွတ်နေပါတယ်ပြီးတော့ပရိသတ်တွေချပြရတယ်လို့ပို့ပြီးနေတယ်ပေါ့နော်ဟုတ်မရှိဘူးတဲစလုပ်ခင်ရရလေအဲ့လိုမျိုးပေါ့နော်အဲမလုံနဲ့လို့မတားတဲ့ဒါကိုအရန်လှုပ်ချင်နေမရဘူးဒါပဲလုံမယ်ဆိုရခွင့်ပြုတာအခုထိတော့ဘယ်ရယ်မှာတော့ရက်အဲ့လိုမရှိဘူးအဲဒါပေမဲ့တဲစိတ်ပေါ့နော်တဲကတော့ဘယ်ရယ်လောက်ထိတော့ငါလှုပ်ချင်နေအဲ့လိုမျိုးလို့ရောအဲတဲပေါ်မှာပဲမူတည်မမေတို့ကတော့တဲလှုပ်ချင်တယ်ရေးတဲနောက်ကနေပြီးတော့သူတို့ like ပေးနိုင်တယ်လှုပ်ပေးနိုင်တယ် supporting တော့ like လှုပ်ပေးနေအောင်မှာပဲအဲ့လိုမျိုးတော့ဒါမြစ်တာမရှိပါဘူးဟုတ်အဲဒီနေ့ရိုက်တည်ရဲ့တချင်းလေးကဒါအရန်ကိုချစ်ဖို့ကောင်းတဲ့တချင်းလေးပေါ့နော်တချင်းနမည်လေးကအချစ်ပေးတိုင်းသားဆိုရယ်နမည်လေးနဲ့ဆိုရယ် music video ကလည်းလုံးဝကိုမင်းသားကလည်းအဖွဲ့ချူမင်းသမီးကလည်းမင်းသမီးအစ်စ်ကလေးဖြစ်တဲ့တထက်ကလေးနဲ့ရိုက်ထားတာဆိုအကုန်လုံးပုံမှန်မြင်နေကြ music video မျိုးနဲ့နည်းနည်းလေးပို့ပြီးတော့ကွဲထွက်ပြီးတော့လုံးဝတပုတ်လုံးကလုံးဝစိတ်ဖြစ်နေမဲ့ပုံစံမျိုးလေးနဲ့တဲတို့ဖန်တီးထားပါတယ်ဆိုတော့ထွက်လာလို့ရှိရင်တဲအများကြီးအပ်ပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။အဲဖြစ်နိုင်လို့ရှိရင်တော့တဲရဲ့ page မှာကော YouTube channel လေးမှာပါဝင်ပြီးတော့နားထောင်ပြီးပါလို့တောင်းဆိုချင်ပါတယ်ပြည်သက်တဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။